奥秘录。We are one, we are them all。สบายมิวรอลูยิงก็ขอวอกเกเรมันเลมิวฮานี่กะละจินิรีเปียงเลลาราเนเหมียอะกุโซยซังเกมิวรอลูตินซาขอวอจาเปียนมาบีซังเกโก YouTube พอมินซัวมองจาเรมันลีตูมันลีดาเรปะทะมะซงฟัสต์มันลีไบวีโก2ยัจจามันลาติริอากะซากวนมาจิมปาเกบาเรญะมาไนเงอะอะเนเนยะยะกะซังเกโก YouTube พอมินตูรีปะวินซินเวจาเรดีปวยโกမန်လေးနိုင် MC ကဥဆောင်ကျင်းပတာဖြစ်ပါတယ်ဒီပွဲကနေရလာတဲ့အကျိုးမြတ်တွေကို Rider လုပ်ငန်းတွေမှာပြန်ပြီးလူရန်သွားမှာဖြစ်ပါတယ်အင်ဂျောတန်ဆူညံမှုတွေလည်းနားလည်ပေးပါလို့ပြောလာသူကကုသော်လင်းပါကျွန်တော်တို့ဒီဆိုင်ငယ်သမားတွေအားလုံးခုလိုမျိုးပဲစူးစီးနိုင်ဖို့နဲ့နောက်ပြီးကျတော့ကျွန်တော်တို့ဆိုင်ငယ်သမားတွေကဒီလိုမျိုးတွေလုပ်တယ်ဆိုတော့ကျွန်တော်တို့ Pride အတွက်ကျွန်တော်တို့လုပ်ကြပါတယ်ဒီလိုမျိုးပွဲကြီးကြီးလုပ်တော့ကျတော့ Pride လုပ်ငန်းတွေကိုအကြီးကျယ်လူတန်းနိုင်အောင်လုပ်ပါအဓိကရွေးချက်ကတော့လူတန်းဖို့အတွက်ပါမိသားမဲ့ကလေးတွေကိုဦးစားပေးလူတန်းပါတယ်ကျွန်တော်တို့ကတော့ဒီမန်လေးမျိုးမှာတခြားမျိုးတွေထက်ဆိုင်ငယ်ကိုပို့ပြီးတော့ယူသွက်ကြတယ်ဆိုင်ငယ်ပေါ်တအားချစ်ခင်ကြတယ်နိုင်ငံလေးကလေးကဆိုင်ငယ်စီးခြင်းကြတယ်အဲ့လိုမျိုးသိတဲ့လေးရှိရဒါပေမဲ့ကျွန်တော်တို့ခုလိုမျိုးလုပ်ပေးတာဆိုတာလဲခုလာသမားလူတိုင်းလာသမားဆိုင်ငယ်သမားတိုင်းအားလုံးအုတ်ထုတ်ကိုစီ60ပြည့်အောင်ဆိုဝစ်စင်လာပြီးမှလာကြတယ်ခင်ဗျာလာရဲ့အတွက်အားလုံးဒီကလေးသူငယ်တွေလည်းလိုက်ပြီးတော့တူယူပြီးတော့ရင်းအနေကင်းရှင်းအောင်အတွက်လည်းရည်ရထားတာလည်းပါပါတယ်ခင်ဗျာခုလိုမျိုးအားလုံးပြောရှင်းနေရတယ်မြင်ရတဲ့အတွက်ကျွန်တော်တို့လည်းဝမ်းသာကျေနပ်မှုရတယ်ဒါပေမဲ့ကျွန်တော်တို့မှအိတ်သောတန်နည်းနည်းကျေတာလေးတစ်ခုရှိတယ်အဲ့ဒါကိုလည်းမျိုးကန်နေနားလည်းပေးသေးကြပါလေလူကြီးမိဘတွေလည်းနားလည်းပေးသေးကြပါလေဒီပွဲဖြစ်မြောက်လာလို့အတိုင်းမသိဝမ်းသာတယ်လို့ဆိုရဲကိုစီသူနိုင်ကတော့ဆိုင်ကယ်စီးသူတိုင်းလမ်းတည့်ရဲမဟုတ်ပါဘူးလို့ပြောပါတယ်။အဲဒီပွဲကြီးကျင်းပမယ်ဆိုတော့ကျွန်တော်တို့ဒီ MP တွေကိုသားအရင်ပြောပါတယ်။ဘာလို့လဲဆိုတော့ဒီလိုပွဲတပွဲဖြစ်မြောက်မှုဆိုတာအင်မတန်ခဲရင်ပါတယ်။အဲ့အတွက်ဒီလိုပွဲဖြစ်မြောက်လာတဲ့အတွက်အဲ MP တွေကိုသားအတိုင်းမသိဝမ်းသာမိပါတယ်။ဒီဘိုက်ကာစီးရဲ့လူတိုင်းကလမ်းတည့်ရဲမဟုတ်ဘူးပေါ့ဗျာ။မာသပင်ရှေးကြီးတွေထားရဲအဲဆိုင်ကယ်စီးရဲ့ဒီအဲ့အပေါ်မှာသူကအိတ်သောကျေးကြီးဖောက်ထားတဲ့ပုံမှာလူကသူတို့ကဒီအိတ်သောတွေကြောင့်ဆူညံမှုဖြစ်တယ်ဆိုပြီးတော့အကုန်လုံးကိုနည်းနည်းလေးအမြင်လေးမှားနေရရှိရပေါ့ဒီကောင်းနေအင်ဂျင်ပါဝါကြီးရတဲ့အိတ်သောတွေကအတန်ကျဲနေတဲ့အတွက်လဲအဲနည်းနည်းလေးတော့သူတို့အတွက်အနောက်ဆက်ဖြစ်ကောင်းဖြစ်ပါလိမ့်မယ်ဒါပေမဲ့သူတို့လက်ရှိစီးနေတဲ့သွားနေတဲ့အဲတိုက်ကတော့ပြောမယ်ဆိုရင်တော့တော်တော်လေးကြောင်းလဲမှုရှိတယ်ပေါ့အကုန်လုံးစီးစီးလုံးလုံးနဲ့သွားရင်အန်ရီကင်းအောင်လို့အုတ်ထုတ်ဆောင်လက်ဝဲလမ်းကျော်ကိုမမှန်ကန်ကန်နဲ့သွားနေတာဖြစ်တဲ့အတွက်ခုနောက်ပိုင်းနောက်ပိုင်းနေမှာတော့တော်တော်လေးပုံမှန်ဆင်ပြေလာမယ်လို့ထင်ပါတယ်ရန်ကုန်ကနေဒီပွဲကိုလာရောက်ဆင်နွှဲတဲ့ကိုနှစ်သားကြီးကလည်းဆိုင်ကယ်ပေါ်ဘလောက်ယူသွက်လဲဆိုတာအခုလိုပြောပြခဲ့ပါတယ်ဒီဘက်လာမှုတော့ကျွန်တော်3လလောက်ကြိုတင်စီစဉ်ရတယ်ဗျကျွန်တော်နေရှောင်းထရာဗယ်လာရဲ့ပရက်စီဒန့်တယောက်အနေနဲ့ဒီဘက်သွားဖို့ကျွန်တော်အဖွဲ့စည်းတဲ့မှာတော့ meeting အချိန်ချင်းလုပ်ရတယ်ဗျဘလို့မောင်းရမလဲဘလို့လောက်ရမလဲအများဆိုင်ကယ်သမားတွေဝင်လာခဲ့ကြချင်းကိုကဘလို့ဆက်ဆံရမလဲအဖီးတနက်ဆိုင်ကယ်သမားတိုင်းကိုဆိုင်ကယ်သမားမှုအကုန်လုံးကိုကုညီဖေးမှမယ်ဆိုအဲ့လိုမျိုးတွေကျွန်တော် meeting တွေအချိန်ချင်းလုပ်ပြီးဆက်လာခဲ့တယ်မွေးတွေကနေပေါ့ကျွန်တော်သားအငယ်လေးတော့ဒီဝါသနာပဲဗျအဲ့ဟိုဘလို့ဆိုတေပါလဲတေပြောတယ်တန်နေပေါ့ဗျအဲ့တော့ဝါသနာကိုမဆုံးလို့ဘူးတေဘွားတော်မှာကျွန်တော်တေချင်းကကိုလှုပ်ရှင်ရလှုပ်သွားတဲ့ကြောင့်ကောင်းရမှာကျွန်တော်ကိုယ့်အကူအော်တိုရောက်သွားမှာ